Hello everyone ဒီနေ့ပြောပြသွားပေးခြင်းတဲ့အကြောင်းအရာကတော့ GED account တစ်ခုကိုဘယ်လိုဖွင့်မလဲဆိုတဲ့အကြောင်းအရာကိုရှင်းပြပေးသွားမှာပါ demonstrate လုပ်ပြပေးသွားမှာပါကဲအားလုံးပဲဒီ channel တူတူကြည့်လိုက်ရအောင်เนาะအဲ့တော့ဒါက GED.com ဆိုပြီးတော့ GED ရဲ့ official website ကိုဖွင့်ထားတာပါဒီဘက်တောင်မှာ sign up ဆိုတဲ့ဟာလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်ပြီးတော့ဒါကတော့ဒီချက် account ရှိလို့ပေါ့နော်တန်းကြလာတယ်ဆိုတော့အဲ့ဒီထဲမှာဘာတွေကိုဖွင့်မလဲဆိုရင်အဲ့တော့ sign up ကိုနှိပ်လိုက်ပြီးဆိုရင်ဒီ page လေးကြာလာပါလိမ့်မယ်ဒီမှာstudent sign up ပေါ့နော်ကိုသုံးမဲ့ email ပေါ့တခုရေးကြည့်တာလေ GED account ဖွင့်တော့မယ်ဆိုရင်အရင်တော့ဖွင့်ဘူးတဲ့ email တွေတော့ပြန်သုံးလို့မရဘူးအရင်တော့ဘာ GED account မှမဖွင့်ဘူးရင်တော့အကောင်းဆုံးပါဖွင့်ဘူးခဲ့ရဆိုလို့ရှိရင်တော့ eligibility alert ဆိုတာမျိုးကြားတတ်ပါတယ်အဲ့ဒါမျိုးဆိုရင်တော့နည်းနည်းလေး email တွေပါထပ်ပို့ပြီးတော့ request လုပ်ရတဲ့ process လေးတွေပို့ရှည်သွားနိုင်ပါတယ်ဒီတော့email ကလည်းအခုလက်ရှိသုံးနေတယ်လုံးဝသုံးလို့ရတဲ့ email ဖြည့်ရမယ်ပေါ့နော်အဲ့ဒါလေးကိုဒီမှာဖြည့်လိုက်ပါဆိုတော့ email နေရာမှာတော့အခုလက်ရှိသုံးလို့ရတဲ့ email ကိုဖြည့်ရပါမယ်အဲ့ဒီအတွက်ကတော့ဒီချက်ကတော့ဒီချက်အကြောင်း email ကိုဖြည့်လိုက်ပါပြီဆိုရင်ပြီးရင်တော့ password နေရာဖြည့်ရပါမယ် password ဖြည့်ရဲ့အခါမှာသူအောက်မှာပြထားတဲ့ဒီ rules လေးတွေနဲ့ကိုက်ညီအောင်ဖြည့်ရမယ်ပေါ့နော်အဲ့လိုဖြည့်တဲ့အခါမှာသူပြောတာကရှစ်လုံးဖြည့်ရမယ် character ရှစ်လုံးဖြည့်ရမယ်အဲ့ character ထဲမှာ number ကလေးတွေပါရမယ် symbol တွေပါရမယ် symbol တစ်ခုတော့အနည်းဆုံးပါရမယ်ပေါ့နော် number တစ်ခုတော့အနည်းဆုံးပါရမယ်လို့ပြောတယ်အဲ့ဒါပြီးရင်တော့ letters တွေပါရမယ်ပြီးတော့ email ထဲမှာပါတဲ့စကားလုံးတွေပြန်မထည့်ရဘူးလို့သူကရေးထားတယ်ဆိုတော့ဒီအချက်တွေနဲ့ကိုက်ညီအောင်တော့ဖြည့်နော်အဲ့တော့ရှစ်လုံးအနည်းဆုံးဖြည့်ရမယ်အဲ့ရှစ်လုံးမှာကဏ္ဍတစ်လုံးအနည်းဆုံးပါရမယ်ဒါမှမဟုတ်ရင် symbol တစ်ခုပေါ့နော်ဒီ and တို့เนาะဆိုတော့ dollar တို့exclamation mark တို့အဲ့လို symbol ပေါ့တစ်ခုအနည်းဆုံးပါရမယ်ပြီးသွားရင်တော့ letter စီပါရမယ်ပြီးတော့ email ထဲမှာပါတယ်စကားလုံးတွေပြန်မပါရဘူးအဲ့လိုမျိုးပြောထားတယ်เนาะဆိုတော့အဲ့လို password လေးတစ်ခုဒီချက်ဒီနားမှာဖြည့်လိုက်မယ်ကဲဖြည့်ပြီးသွားတော့ passport ကသူပြောတဲ့အချက်တွေနဲ့ကိုက်ညီသွားပြီဆိုရင်အားလုံးကအစိမ်းလေးပြသွားပြီဒါဆိုရင်တော့sign up စလုပ်လို့ရပြီပေါ့နော် create account ဆိုပြီးနှိပ်လိုက်ပါမယ်ဒါကတော့ save လုပ်ထားခြင်းနဲ့ဆိုလဲကိုယ့်ရဲ့ laptop ဆိုရင်တော့တခါတည်း save လုပ်ထားလိုက်ပေါ့နော်ခဏခဏ passport ပြန်ရှာစရာမလိုတော့ပါဘူးပြီးရင် first name ဖြည့်ရမယ်ပေါ့နော်ဒီမှာလဲသူညွှန်ကြားထားတယ် make sure your name and date of birth match your valid government issued ID เนาะဆိုတော့အစိုးရကနေပြီးတော့ထုတ်ထားတယ်မှတ်ပုံတင်တို့ passport တို့ driver license တို့အဲ့မှာပါတဲ့ name နဲ့ date of birth နဲ့လုံးဝအတူတူပဲဖြည့်ရမယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီကပ်ပြားကိုစာမွေးဖြည့်ယူသွားရမှာမလို့ပါ။အဲ့ဒီကပ်ပြားနဲ့ဒီမှတ်ပုံတင်ပဲဖြစ်ဖြစ် passport ပဲဖြစ်ဖြစ်နဲ့ဒီကြီးတွေအကောက်မှာပါတဲ့ဟာတွေသူကတိုက်ပြီးတော့စစ်ဆေးမှာပါ။အဲ့တော့ first name ကတော့မဖြစ်မနေထည့်ရမယ်ဒီဘေးနားမှာstar လိုမျိုးဟာလေးလည်းသူပြထားတယ်အဲ့ဒါဘာကိုပြောချင်တာလဲဆိုတော့မဖြစ်မနေဒီကွက်လက်ကိုဖြည့်ပေးပါလို့ပြောတယ်ပြီးရင်တော့ဒုတိယတစ်ခု middle name က optional လို့ရေးထားတယ် optional ဆိုတဲ့အဓိပ္ပာယ်ကmiddle name ရှိရင်ထည့်မရှိရင်လည်းမထည့်နဲ့အရင်ကိစ္စမရှိဘူးဒါအဲ့လိုပြောချင်တာအဲ့တော့မြန်မာအမိတော်များများကမြန်မာအမိတွေကအဲ့လိုမျိုးစလုံးပေါင်းကစလုံးက3လုံး4လုံးအဲ့လိုမျိုးတွေပါတတ်တယ်ဒါမဲ့လေမြန်မာနိုင်ငံနာမည်မှာ middle name ဆိုတာတိတိကျကျမရှိဘူးအဲ့တော့ first name နဲ့ last name ဆိုပြီးတော့ပဲထည့်သွားမယ်เนาะအဲ့တော့ first name နေရာမှာဒီချက်နာမည်တော့ middle name ကိုကြော်သွားမယ်နောက်ဆုံးတစ်လုံးကိုတော့ last name အနေနဲ့ထားလိုက်မယ်ဒီလိုဖြည့်လိုက်ရင်ရမယ်เนาะဆိုတော့နာမည်ကဲပြီး၄လုံးရှိရဆိုလို့ရှိရင်ပထမ3လုံးကို first name ထားနောက်ဆုံးတစ်လုံးကို last name ထားလိုက်เนาะဆိုတော့အဲ့ဒါဆိုရင်ပြီးပါပြီပြီးတော့ phone number ကတော့အခုလက်ရှိသုံးနေတဲ့ဖုန်းနံပါတ်ဖြည့်ရမယ်ပေါ့နော်အဲ့အရှိမ country code ကိုအရင်ထည့်ပါ country code ကမြန်မာနိုင်ငံက95ပြီးရင်9ဆိုတော့ဒီချက်ကတော့ကျောင်းဖုန်းနံပါတ်ထည့်လိုက်တယ်เนาะဆိုတော့အဲ့တော့ तू က95ထည့်လိုက်တာဖြစ်တဲ့အတွက်ဒီအောက်မှာ तू ပြောတယ် international phone number ထင်တယ်တဲ့ if this is okay please continue if not please fix the number ဆိုတော့ international phone number ဒါဆိုရင်တော့ဆက်သွားပါပေါ့နော်ဆိုတော့ဟုတ်တယ်လေဆိုတော့မြန်မာနိုင်ငံဖုန်းဆိုတော့ international phone number ဆိုတော့ဆက်သွားပါမယ်ပြီးရင် date of birth ကိုဖြည့်ပါလို့ပြောတယ်ဆိုတော့ date of birth ကတော့မှန်အောင်လို့ဖြည့်လိုက်ပါမှတ်ပုံတင်တဲ့ဟာနဲ့လုံးဝအတူတူပဲဖြည့်ရပါမယ်
ပြီးရင် mailing address เนาะဆို mailing address ကကြတော့သူက closest testing center ကိုရှာပေးဖို့လို့ပြောတယ်เนาะဆိုတော့အဲ့ဒါကိုမှန်အောင်ဖြေလိုက်ပါပြီးရင် mailing address 1နေရာမှာအိမ်နံပါတ်ထည့်ပေါ့เนาะပြီးသွားရင်လမ်းနာမည်ထည့်ပြီးရင်တော့ရက်ကွက်တွေပါထည့်လို့ရသေးတယ်เนาะဆိုတော့ your main G word ရက်ကွက်အဲ့ဒါပြီးရင်တော့သူဆက်လက်ရိုက်လို့မရဘူးဒီမှာသူရဲ့ word ကောင်းတာကုန်သွားပြီထင်တယ်အဲ့လောက်မှရက်ထားပြီးရင် city နေရာမှာတော့ဒီချက်ပါကြံနေသေးလဲဆိုမြို့နယ်ကြံနေသေးတယ်เนาะဆိုတော့အဲ့ဒါကြောင့်ဒီ mailing address 2မှာသုံးလိုက်မယ်ပြီးရင်တော့ရန်ကုန်ဆိုတော့ရန်ကုန်ထည့်လိုက်ရင်ဒါတော့ဒီချက်တော့ရိုက်နေကြဆိုတော့သူကတန်းပြီးတော့ poster code ဝင်လာတာပေါ့နော်ဆိုတော့ဒီ poster code ကမသိဘူးဆိုရင်ကိုယ့်ရဲ့မြို့နယ်နာမည်ကို Google မှာခောက်ပြီးတော့ရှာကြည့်လို့ရတယ်ဥပမာ Mandalay postal code အဲ့လိုမျိုးရိုက်လိုက်ရင်ဒီ poster code နံပါတ်ကျလာလိမ့်မယ်အဲ့ဒါလေးကိုထည့်ပေးလိုက်ရင်ရပါပြီပြီးရင်တော့ agree လုပ်ရမှာပေါ့เนาะဆိုတော့သူရဲ့ policy ကို yes I agree to the policy ဆိုပြီးတော့နှိပ်ပေးလိုက်ပါပြီးရင်တော့ဒါကို continue မလုပ်ခင်မှာဖြည့်ခဲ့တဲ့ဟာလေးတွေမှန်လား double check လုပ်ပါအဲ့ဒီ double check လုပ်တဲ့ဒီအကျင့်ကနေရာတကာမှာအရင်အရေးကြီးပါတယ်ဆိုတော့ double check စလုံးပေါင်းမှန်လားစလုံးပေါင်းမှန်လားပြီးရင်ဖုန်းနံပါတ်မှန်လားမွေးနေ့မှန်ရဲ့လားပြီးတော့ mailing address ကမှန်ရဲ့လားအကုန်ပြန်စစ်ပါအကုန်မှန်ပြီဆိုလို့ရှိရင်တော့ continue နှိပ်လိုက်ပါပြီးရင်တော့ तू ကဒါကတော့ကြော်ညာဖို့ပေါ့တော့ကြော်ညာဖို့ပေါ့ဒါလိုချင်တယ်ဆိုရင်လည်းနှိပ်မလိုချင်ဘူးဆိုလည်းမနှိပ်နဲ့ပြီးရင် continue နှိပ်လိုက်ပါပြီးတော့ဘယ်မှာ GED စာမွေးဖြေမှာလဲလို့ပြောတယ်အဲ့ဒါကဖြည့်တဲ့အခါမှာဒီကိုဖြေဖို့ရည်ရွယ်ထားတဲ့ဟာပေါ့နော်အဲ့နိုင်ငံကိုမှန်အောင်ဖြည့်ဖို့လိုတယ်ပြီးမှဆိုလို့ရှိရင်ပြန်ပြောင်းရင်ခတ်တယ်လို့တော့ဒီချက်အနေနဲ့ကြားပူပါတယ်เนาะဆိုတော့အဲ့တော့ဒါကမှန်အောင်ဖြည့်ပါဆိုတော့ဒါကလည်းအရန်ရေးကြည့်ရတော့မဟုတ်ပေါ့နော်အဲ့တော့ဒါကအခုသင်တန်းတက်နေရဆိုလို့ရှိရင်လည်း yes ပေါ့နော်အဲ့ဒါလေးဖြည့်လိုက်ပါပြီးတော့local လူလားပေါ့နော် local လူလားဆိုတော့ဒီဒါတော့ तू နဲ့ register လုပ်ထားတဲ့ဟာတွေ तू ပြမှာဆိုတော့later လို့ပဲနှိပ်လိုက်ရင်ပြီးပါပြီပြီးရင်တော့ဒါသူတို့ survey တွေကောက်တာပေါ့နော်အဲ့တော့ပြီးတော့သူတို့စီမှာဘာလို့ account တွေလာဖွင့်တာလဲဆိုရင် schedule လုပ်ဖို့ပေါ့ပြီးတော့ဒီမှာဒါမေးတာကြတော့ do you need modifying testing accommodations for the day of your test ဆိုတဲ့အဓိပ္ပာယ်က तू ကဟိုတခုခုအတွက်ပေါ့နော်ဒီ learning disability တွေပါရှိရလားပေါ့နော်ဆိုတော့ဒီခုံတွေပါပြင်ပေးဖို့လိုမလားလို့နော်ဆိုတော့ဒီခုမှနားအကြအယုံကနည်းနည်းလေးချို့တဲ့နေဆိုရင်လည်းအဲ့အတွက်ကိုပြင်ပေးဖို့လိုမလားပေါ့နော်အဲ့ဒါတွေကဘာမှမရှိဘူးဆိုရင်တော့ no ပါနော်ဆိုတော့အဲ့ဒါလေးထည့်လိုက်ရပါပြီပြီးရင်တော့အကောင့်ဖွင့်ပြီးသွားပါပြီเนาะဆိုတော့အကောင့်ဖွင့်လာပြီဆိုတော့စတာနဲ့ alert လေးကြာလာတာပေါ့နော်ဆိုတော့အဲ့ alert ဒီမှာဘာတွေပါလဲဆိုတော့ practice test တွေဖြေရပါမယ်လို့ပြောပါတယ်เนาะဒါကတော့ပြီးခဲ့တဲ့နှစ်ခရေကတကယ်တော့ဖြေခိုင်းနေရပါဒါပေမဲ့သူတို့တရားဝင်ကြော်ညာတော့ဒီ2024 January ကနေစပြီးတော့ practice test တွေဖြေပြီးတော့မှ GED account ကိုschedule ပေးလုပ်တော့မယ်လို့သူကပြောထားတယ်ပေါ့နော် GED တကယ် test ကို schedule ပေးလုပ်မယ်ဆိုပြီးပြောထားတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီမှာ alert လေးကြာနေတယ်အဲ့ alert ဒီဖြည့်ဖို့အတွက်က GED ready test ကိုအရင်ဆုံးဖြည့်ရမယ်ဆိုတော့ဒီမှာပါတယ် GED ready mock test ကိုနှိပ်ပြီးတော့ GED test ကိုဝယ်ရမှာပေါ့နော်ဝယ်ပြီးတော့ဖြည့်လိုက်ပါအဲ့ဒါ GED ready အောင်သွားပြီဆိုလို့ရှိရင်တော့ဒီ schedule test ရာလေးကိုလုပ်လို့ရပါလိမ့်မယ်เนาะအခုတော့သူကဒီမှာ practice test တွေကမဖြေရသေးတော့schedule ပေးမလုပ်သေးပါဘူး